Okay, TBH Labs နဲ့ကြိုဆိုပါရစေ။ဒီနေ့မှာ Huawei fan တွေအတွက် budget ထဲမှာရွေးချယ်နိုင်စရာဖြစ်ကောင်းဖြစ်နိုင်တဲ့ Huawei ရဲ့ Nova Y61 ကို showcase လုပ်ပေးမယ်။အားလုံးသိတဲ့အတိုင်းပဲ Y series ဆိုတာ Huawei ရဲ့ budget series သူက battery တွေ design တွေကိုဦးစားပေးပြီးတော့ထုတ်တယ်။အခု Y61 ကရောဘယ်လိုနေလဲဘယ်သူတွေအတွက်ဖြစ်နိုင်လဲ showcase လုပ်လိုက်အောင်။ So design ကိုကြည့်လိုက်မယ်ဆိုလို့ရှိရင်တော်တော်လေးရိုးရှင်းတယ်။သူကရှုပ်ထွေးထွေးဘာမှသိပ်ဖြစ်မနေဘူး။အနောက်ကျောဘက်မှာသူက4000ပုံစံကင်မရာဘက်တေးသေးလေးထဲမှာကင်မရာ3ခုပါမယ်။ flash ရပါမယ်။ပြီးတော့ Huawei ဆိုတဲ့စာတန်းနဲ့ logo လေးပါမယ်။အဲ့လောက်ပဲ။သူ့ရဲ့ body thickness က 8.94mm ရှိတယ်။ဆိုတော့တိတ်ပါတဲ့အထဲမှာတော့မပါဘူး။ဒါပေမဲ့ဒေါင်ဂျိုးတွေကိုသေးသေးချာချာပြပြလေးလုပ်ပေးထားတယ်။ဆိုတော့ကန်ရတာတတောင်ရှိတယ်။အလေးချိန်အနေနဲ့က 188g ပဲရှိတဲ့အတွက်လက်ထဲမှာကန်ရတာဒီ battery size နဲ့ရှင်လိုက်မယ်ဆိုလို့ရှိရင်ဒါပေါ့တယ်လို့ပြောလို့ရတယ်။ဖုန်းရဲ့ညာဘက်ချမ်းမှာ power button နဲ့ volume button နဲ့ပါတယ်။ button တွေကခက်မှမှနဲ့နှိပ်ရတာ clicky ဖြစ်တယ်။ power button မှာ fingerprint scanner ပါတယ်။ physical scanner ဖြစ်တဲ့အတွက်မြန်တယ်တီးကြတယ်။ဖုန်းရဲ့အောက်ဘက်မှာကျတော့ USB type C ရဲ့ 3.5mm jack ရပါမယ်။ဘေးပေါင်တွေရောအနောက်ဘက် panel တွေရော plastic ပဲ။ပြီးတော့ဒီ Nova Y61 ရဲ့အကြောင်းလေးတွေကတော်တော်မိုက်တယ်။ midnight black, sapphire blue, mint green ဆိုပြီးတော့အရောင်3ရောင်ရှိတယ် finish ကိုသူက star effect finish လို့ခေါ်တဲ့ဒီ bling bling ဖြစ်နေတဲ့ပုံစံလေးလုပ်ပေးထားတယ်ဒီ finish ကမျက်လုံးလေးမှာကြည့်လိုက်မယ်ဆိုလို့ရှိရင်ဖုန်းကိုနည်းနည်းလေးပို့ပြီးတော့လှသွားစေတဲ့အပြင်ဖုန်းကိုလက်ရတိတ်မထင်အောင် gloss ရော့သွားအောင်လည်းသူကလုပ်ပေးနိုင်တယ် cover တက်မကင်ရင်လည်းအဆင်ပြေတယ်လုပ်ဖြစ်တယ်ဆိုတဲ့အနေထားပါနော်ကျွန်တော်တို့ရထားတဲ့ unit က mint green main ကလေးတွေဆိုလို့ရှိရင်သဘောကျလိမ့်မယ်ကျွန်တော်တို့ဗီဒီယိုတွေထဲမှာ main ကလေးတွေသဘောကျမယ် main ကလေးတွေသဘောကျမယ်ဆိုပြီးတော့ဒါထည့်ထည့်ပြောတာတကယ်တမ်းကတော့ကြိုက်တယ်မယ်ဆိုလို့ရှိရင်ယောက်ျားလေးတွေလည်းအဆင်ပြေပါတယ်မိန်းမဆန်တဲ့အယောင်ရင်းလို့မဟုတ်ဘူးဗျာသိလားယောက်ျားတွေကကြတစ်ခါလာလဲအမဲတစ်ခါလာလဲအမဲဖြစ်နေလို့သာနည်းနည်းမိန်းကလေးတွေကြိုက်မယ်လို့ထည့်ပြောရတာဆိုတော့ overall build quality နဲ့ design နဲ့မှာ Nova Y61 ကသူတို့အားစိုက်ထားတာကိုတွေ့ရတယ် display မှာကျတော့ 6.52 inches HD+ LCD panel ပြောမယ်ဆိုလို့ရှိရင်ဒီဈေးမှာမြင်နေကြ panel မျိုးတွေပါပဲ brightness ရှိတဲ့လောက်ရှိတယ် vivid mode မှာထားလိုက်မယ်ဆိုလို့ရှိရင် color တွေက saturation ရှိတဲ့လောက်ရှိတယ် contrast ရှိတဲ့လောက်ရှိတယ် normal mode မှာဆိုလို့ရှိရင်တော့သူ့ရဲ့ display က warm ဖြစ်တဲ့ဘက်ကိုပို့သွားတယ်အခုနောက်ပိုင်းပေါ့နော်2022မှာထွက်လာတဲ့ budget phone တွေရဲ့ထုံးစံတိုင်းပဲသူက notch နဲ့ပဲတော့ဖြစ်နေသေးတယ်ဆိုတော့ overall အနေနဲ့ပြောရရင်ဒီ display ကဒီဈေးနဲ့မှာအပြည့်ပြောစရာလည်းမရှိဘူးအရင်ချီချူးစရာလည်းမရှိဘူးပုံမှန်ပဲ speaker ကကျတော့သူကဖုန်းရဲ့အပေါ်ဘက်မှာပါတယ် mono speaker ပဲအတန်ကျတဲ့လောက်ကျတယ် media consumption အတွက်ကတော့လုံလောက်တဲ့အနေအထားမှာရှိပါတယ်ကင်မရာပိုင်းမှာဒီဖုန်းက50 megapixel main camera 2 megapixel macro 2 megapixel depth ဆိုပြီးတော့သုံးလုံးပါတယ် budget phone တစ်လုံးအနေနဲ့သူ့ရဲ့50 megapixel main camera လေးရဲ့ရုပ်ထွက်ကမဆိုးပြောရမယ်နေပဲရိုက်မယ်ဆိုလို့ရှိရင်ဒီလိုပုံမျိုးလေးတွေထွက်တယ်2 megapixel depth sensor ပါလို့ portrait mode တွေရိုက်မယ်ဆိုလို့ရှိရင်ဒီလိုနေထားရှိတယ် macro မှာကျတော့ဒီလိုပုံမျိုးလေးတွေရမယ် okay performance ပိုင်းမှာကကြတော့သူ့ရဲ့ benchmark လေးတွေကိုအခုဒီမှာပြထားတယ်ပေါ့နော်အဲ့လောက်လေးတွေရတယ် Huawei ကဒီနေရာမှာဘာ SoC သုံးထားတယ်ဆိုတာကို mention မလုပ်ထားဘူးကျွန်တော်တို့ Sen 3 G ရတဲ့လောက်ကတော့ daily test တွေမှာပုံမှန်အဆင်ပြေပြေသုံးလို့ရတယ် game တွေကတော့အခုပြထားတဲ့ setting တွေနဲ့ဆောက်လို့ရတယ်ဒီဖုန်းရဲ့ specification တွေကို online မှာတက်ရှာကြည့်လိုက်မယ်ဆိုရင်464နဲ့တွေ့ရလိမ့်မယ်ပေါ့နော်ဒါပေမဲ့မြန်မာနိုင်ငံကိုဝင်မဲ့အလုံးကကြတော့664တစ်လုံးနဲ့ပဲဝင်မှာတစ်လုံးနဲ့ပဲဖြစ်တယ်တစ်မျိုးနဲ့ပဲဝင်မှာ okay battery အနေနဲ့ကဒီကောက်မှာ 5000 mAh ပါတယ်ပုံမှန်သုံးမယ်ဆိုလို့ရှိရင်ထုံးစံတိုင်းပဲ200ဝန်းကျင်လောက်ရမယ် brightness အများကြီးထားမယ်เนาะရုပ်ရှင်တွေတနေကုန်ထိုင်ကြည့်နေမယ် game တွေတနေကုန်ထိုင်ဆော့နေမယ်ဆိုလို့ရှိရင်တော့တရက်ပေါ့ပြန်ပြီးတော့အသွင်းမယ်ဆိုလို့ရှိရင် 22.5 watt နဲ့သွားရမယ်0 to 100ကိုတနားရီကြောကြမယ်သူ့ရဲ့ဘူးထဲမှာကြိုးရော adapter ရောပါတယ်ဆိုတော့ဘာမှသက်သက်ထပ်ဝေးကြမလို့ဆိုတော့အဆုံးသက်အနေနဲ့ပြောရမယ်ဆိုလို့ရှိရင်ဒီဈေးဝန်းကျင်မှာ
build quality လေးနဲ့ design လေးမဆိုးဆိုတဲ့အနေအထားမျိုးကိုလိုချင်တယ်နည်းနည်းထူးဆန်းတဲ့အပိုင်းအနေနဲ့ကဒီဈေးမှာ camera အသင့်အတင်ကောင်းတာကိုလိုချင်တယ် battery ခန်းတာကိုလိုချင်တယ်ဆိုလို့ရှိရင်တော့ Huawei ရဲ့ Nova Y61 ကခင်ဗျားတို့အတွက်ဖြစ်ကောင်းဖြစ်နိုင်ပါတယ်ဆိုတော့ခင်ဗျားတို့ရောဒီဖုန်းလေးကိုဘယ်လိုမြင်လဲအောက်က comment ထဲမှာဝင်ရောက်ဆွေးနွေးညှိနှိုင်းပေးလို့ရပါတယ် okay နောက်နေ့မှတွေ့တော့